ရှိတော့ရဲ့စံသားလဲလာကားလိုက်ရမယ့်အစီအစဉ်လာပါပြီ Toyota Better ကားတစ်စီးကဲမိုမော်တော်ဆိုင်ကယ်၁၀စီး Oppo Phone လုံး30ရှေ့တမသား50စုငွေကျပ်သိန်းစု60စုယူရှိတော့ product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းတော့အခုပဲအမီးမပုံတဲ့ဖုန်းနံပါတ်လိပ်စာရေးပြီးယူရှိတော့ဘုံနဲ့ထည့်ကစားလိုက်ရဒီအပိုင်းမှာလှုပ်ရှားမှုတွေကတော့အများကြီးရှိပါတယ်ပွဲတွေတောက်လျှောက်သွားရတယ်ဗောနော်အော်တိတ်မကြသေးခင်မှာမန္တလေးကပြန်လာတာ။အော်နိုဘယ်ပေါ့နော်။နိုဘယ်ဘားရက်စတောရန့်မှာသူတို့ငှားလို့အဲသူတို့တောင်းဆိုလို့ငှားလို့သွားဆိုပြလိုက်တာပေါ့နော်။အာကိစ္စကလည်းကျွန်တော်ပွဲလာငါတဲ့မေးတယ်ကျွန်တော်ကဘလူးကမှလည်းဖန်စီဘလာရွရွဘယ်ဘလူးမျိုးဝစ်စီခြင်းလဲပေါ့နော်။မေးတဲ့အခါကျရင်သူတို့ကအဲကိုထွက်လာတဲ့ပုံစံတိုင်းမထော်လေးပေါ့နော်။အဲ့လိုမှလည်းလူရဲ့အမြင်ဆန်းကိုလည်းဖန်ဆားနိုင်မှာပေါ့နော်။လာတဲ့ပရိသတ်တွေကိုလည်းဟင်ဟာကနေနဲ့နောက်ပြီးတော့ကိုယ်မြင်ပြီးတော့နောက်ထပ်မြင်ခြင်းပုံစံလေးတွေသူတို့ကဖြစ်ချင်တဲ့အတွက်ကိုကျွန်တော်ကဝတ်ပေးရတာပါ။ခဏကတည်ရနေမဟုတ်ပါဘူးသူတို့တွေကဟိုဘယ်လိုပြောမလဲကို့တစင်တစိုက်ကြည့်နေဖက်နှက်ကတော့အဲ့ဒါကြောင့်မို့ကျွန်တော်ဖက်နှက်တွေတောင်မှအများကြီးရှိပါတယ်ဆိုတော့မှတင်လိုက်သေးတယ်လीပုံလေးတင်တာဖုံးဖက်နှက်ကဒီတစ်ခါမန္တလေးကပြန်လာတယ်ဆိုရင်ပဲကျွန်တော်မန္တလေးဖက်နှက်ဆိုင်မှာမရရအောင်လိုက်ရှာဝဲတာအမြင့်နေပဲကိုနဲ့လိုက်မဲ့ဟာ၄၅6ဝင်ထောက်ဝင်ကြည့်ဟဲ့အဲ့ဒါတော့မဟုတ်ပါဘူးကျွန်တော်ကဘယ်လိုပြောမလဲ foreign ဆန်သွားတာပြောမလားမသိဘူးဟိုကိုရဲ့အမှုပညာယူသွတ်တာအခုမှမဟုတ်ဘူးလေအမေပိုက်ထဲမှာတည်းကယူသွတ်လာတာဆိုတော့ကိုကိုတိုင်းတော့ကို့ဘာကိုအမေပိုက်ထဲမှာယူသွတ်လာဆိုကိုမသိမိဘပြပြမှသိတာသူကို့ဘိုက်ကြီးတုံးသွားဆိုရင်ငပလီမှာအမေတို့ကနေတာလေဟိုဖေကဘယ်လိုပြောမလဲဟိုစစ်ဘက်ကပေါ့နော်စစ်ဘက်ကဟိုဝန်ထမ်းတယောက်ဆိုတော့အလားသူတို့တာဝန်ကြရင်ねအာသူတို့အမေဆိုရင်အဲ့လိုမျိုးငပလီမှာလာရိုက်တဲ့သူတို့ခက်တုံးသွားဆိုရင်ဥကြော်ဟဲရင်တို့အဲအန်ဒီခင်တန်းတို့ခက်တယ်ပေါ့နော်အဲ့လာရိုက်ကြတဲ့ခါကျရင်အာသူတော့တွားကြည့်ရပါပဲဗိုက်ကြီးနဲ့မရရအောင်တွားကြည့်တာအိမ်ရောက်လာပြောဆိုခံရအောင်အဲ့လိုမျိုးလေးပိုးကပါလာတာပေါ့နော်ပြီးတော့ကိုထွက်လာတဲ့ပုံစံကလည်းဥကြော်တို့ပါဆိုတော့တကယ်နံပါတ်1တည်ရွယ်လीသူ့ item နဲ့သူ့ style နဲ့ရှိတာတကယ်သူတို့ခက်ထဲရသူတို့ပုံစံတွေရှိပြီလားကိုလည်းအဲ့လိုမျိုးတွေ YouTube ပြီးတော့အဲ့လိုဖြစ်လာတာလည်းတော့မသိပါဘူးအခုလည်းကို style နဲ့ကို item ပေါ့နော်အဲ့လိုမျိုးတွေဖြစ်ပါတယ်ဟုတ်နုပညာကြီးကတော့ကျွန်တော်လူများရဲ့ level ပါပဲအနည်းဆုံး30အထက်ပေါ့အဲ့လောက်ကတော့ရှိပါတယ်ဟုတ်ဘာပြန်ပြီးလဲဆိုတော့ကျွန်တော်ဟိုကိုဟိုငှားတဲ့ပွဲပေါ့ producer ပြီးတဲ့ခါကျလုပ်ငန်းရှင်တွေစိတ်တိုင်းကြောင်လုပ်ပေးတယ်သူတို့နဲ့အရင်ညှိတယ်ဘယ်လိုဝင်ရင်ကောင်းမလဲဘယ်လိုစားရင်ကောင်းဘယ်တော့မှကောက်ကူမထော်မနှမ်းနေမလုပ်ပါဘူးသူတို့အရင်ညှိပြီးတော့သူတို့ကဒီလိုလေးဝတ်ပေးပါဒီလိုလေးစားပေးပါဆိုအထက်အပေါ်ကတန်ဖိုးထားပြီးလှအောင်ဒီဇိုင်းတွေပေါ်ယူဖို့ဖြစ်တာပေါ့ဟုတ်ဘယ်လိုစိတ်ကူလဲဆိုတော့အဓိကပြောရရင်တော့ကျွန်တော်တို့တွေကဟိုပွဲတစ်ပွဲတက်ထားပြီးဝင်ဝတ်စုံတစ်စုံကပြန်ဝတ်လို့မရတော့ဘူးဘာဖြစ်စော professional လည်းဖြစ်နေပြီဒီအားလုံးကတိုင်းနိုင်ငံလုံးကသိနေပြီတော့တစ်ခုတစ်ခုထပ်သွားမယ်ဆိုရင်ကျွန်တော်တို့ကပြောခိုင်းရမှာဒါပေမဲ့အဲ့လိုမျိုးကိုပစိုးလေးမှဝတ်ထားပြီးတဲ့နေရာကိုဘာမှလေးပြန်ချုပ်လိုက်ရင်အမြင်ဆန်းလေးတစ်ခုဖြစ်မှာပေါ့နော်တကယ်ဆိုရင်ဒီဝတ်စုံလေးကကျွန်တော်ဝတ်ထားပြီးသားဝတ်စုံလေးပဲဒါပေမဲ့ကျွန်တော်ကအမြင်ဆန်းသွားဆိုရင်တော့ဘာမှလေးချုပ်လိုက်တယ်ပြီးတော့အပေါ်အိမ်လေးနဲ့ပေါ့နော်အဲ့လိုဝတ်တဲ့နေရာမှာလည်းဟိုကိုကကိုကို confident တော့ရှိတာပေါ့နော်ကိုတော့လူတွေကတော့ဝစ်စားပြီးတော့အဲ့လိုလုံနေတဲ့ဟာကိုတော့ချိန်ပြီးတော့အပြင်မှာလှောင်တာလည်းရှိမယ်ရီတာလည်းရှိမယ်ဒါပေမဲ့ဟိုအိုက်တိုကဲပေါ့လုံမကိမစားယူကျွန်တော်အားကိစားပါဘာလို့ဆိုတော့ကိုလောက်ရမယ်လို့ကိုကဟိုလောက်တာလीအပြင်မှာဒီတိုင်းသွားနေလို့ကြော်ကြော်နာနာဒီတိုင်းသွားနေတာလည်းမဟုတ်ဘူးလीကိုလောက်ရမယ်ဟိုကင်မရာရှေ့ရောက်သွားပြီဆိုရင်တော့ကင်မရာရဲ့ဟိုအသက်ပေါ့နော်အထောက်ပံ့ပေးတဲ့ဝစ်စားဒီဇိုင်းဖက်ရှင်ပြောတာဆိုတာအကုန်ပြောင်းသွားတာအပြင်မှာတော့တန်မှန်ပါတယ်ဟုတ်အစဲခံဘယ်လိုမှမနေဘူးလားဆိုရင်တော့အရင်ကဆိုရင်တော့ဒေါသရမ်းတွေ့တယ်အခုနောက်ပိုင်းသူ့အုပ်ဆဲချင်တာဆိုင်မဆိုင်ကျွန်တော် comment တစ်ခုမှဆိုပြန်မဖက်ဘူးကျွန်တော်နဲ့အရင်ရင်းနေတဲ့တငယ်ချင်းတွေအဲကျွန်တော်နဲ့ပတ်သက်တဲ့လူတွေလောက်ပဲကျွန်တော်နည်းနည်း comment ဖတ်ဖြစ်တယ်အဲ့ဒါဆိုရင်တော့ reply လေးပြန်ပေးတယ်အဲ့လောက်ပါပဲကျွန်တော် comment ဆိုကျွန်တော်လုံးဝ reply မပြန်ဘူးမဟုတ်ပါဘူးကျွန်တော်အဲ့လိုက်ဒီတနေ့တစ်ခါကျရင်အဲ့လိုရှိသမျှတယောက်ဖြည်ရင်လည်းမကောင်းတယောက်ဖြည်ရင်လည်းမကောင်းတစ်ခါကျရင်ကိုယ်ဖြည်နေနေသူတို့ပြောထားတဲ့ဟို comment ဒီမှာတစ်ခါကျရင်အရင်ရင်ဆိုင်တဲ့ဟာတွေပါတယ်အဲ့ကျရင်ကိုယ်လည်းလူသားတယောက်ဆိုတော့ပြန်ပြောမိလိုက်မှာဆိုပြောမိလိုက်ကိုယ့်ဘက်ကအမှားဖြစ်သွားမှာလေမပြောတဲ့ကိုယ့်ဘက်ကအမှားမဖြစ်ဘူးအဲကြာသွားတော့လည်းဒါလေးကငြိမ်သွားမှာပဲလीဟုတ်အဲ့လိုတော့ပြန်မပြောဖြစ်လားအော်နင်းစီချွေတဲ့နေလားမကြခင်ထွက်မှာပါအခုတခြင်းဟာအတခြင်းဟာပြီးတော့မှာလုံနေအတခြင်းကြိုက်လည်းအမိုက်စားထွက်မှာပါအထက်အရင်ထွက်မှာကကျွန်တော်ဟစ်ကျွေးမဲ့နေတစ်ပေါ့နော်ကျွန်တော်အလို raw ပေါ့ raw တန်စင်လေးအတိုင်းကိုကျွန်တော်လှုပ်ထားတာပေါ့တရိစံနေနဲ့ရိုက်မယ်ဆိုရင်စိတ်ကူထားတာဒါပေမဲ့အခုမရိုက်ကြသေးဘူးပြဿနာကိုယ်ကလည်းမထော်မှန်တဲ့နေရဝတ်တာများတော့ရှင်နေတဲ့တရိစံနေနဲ့သွားရရင်ကိုကြောင့်တို့ကရိုင်းသွားပြီးတော့ကို့ပြန်ပြီးတော့သိတယ်မလားအနေရပေးမှလည်းကြောက်နေဒါပေမဲ့မဖြစ်မနေတော့တရိစံနေရိုက်မှာပေါ့နော်ကလုံးကစင်နေကြရင်မရိုက်နိုင်တော့ပြောစိတ်တီချင်းနေနဲ့ရိုက်မှာပေါ့အဲ့ထုတ်ထားတာဒါကကျွန်တော် online မှာ selling မဖြစ်ခင်တော့က first round နေနဲ့ကျွန်တော်ဗိုလ်ချုပ်ပတ်စံနေအများကြီးကျွန်တော်ဆုထားတာရှိတယ်ရှေ့သမျှဟာကိုကျွန်တော် group လုပ်ပြီးတော့ဟိုထုတ်ထားတာပေါ့နော်ပထမအနေနဲ့ဇီလီယံနဲ့ဘီယာဆိုပြီးထုတ်တယ်အခုဒုတိယအကြိမ်ကျွန်တော်ထပ်ထုတ်တယ်ပေါ့နော်ထုတ်တဲ့ဥစ္စာကကျွန်တော်ရဲ့ပုံလေးပေါ့ယောက်ျားအရန်ဆန်နေတဲ့ပုံလေးနဲ့ထုတ်လိုက်တာပါနည်းနည်းတော့နွဲတာပေါ့ဒါကကာရိုက်တာရနွဲပြီးတာပါအပြင်မှာကျွန်တော်ယောက်ျားစစ်စစ်ပါအဲရှိပါတယ်အခုဆိုရင်မှားကြတယ် online ကနေပြီးတော့အများကြီးပါပဲဒါတော့သူ့ဟာသူရောင်းတဲ့တက္ကနာရောင်းတဲ့ဖက်ကပေါ့နော်ဟိုဖြန့်ပြီးတဲ့ online ပေါ့နော်အားအနေတော့သွားတာပေါ့ဟုတ်ကိုယ်ကိုယ်တိုင်ကတော့မရောင်းပါဘူးကိုယ်ကိုယ်တိုင်ကတော့
ကိုရပြိတ္တတွေကလိုချင်နေဆိုရင်တော့ကိုကအဲ့လိုနည်းနည်းပတ်တော့ရောင်းပြီးတော့ဆိုတော့ပြောတာကျွန်တော်ပေါ်လာတာတစ်နှစ်တောင်မပြည့်သေးဘူးလေဟိုဝင်လာကြာခဲ့တဲ့ဆယ်စုနှစ်ဆိုပေမဲ့လို့လူတိတာကျွန်တော်တစ်နှစ်မပြည့်သေးဘူးလေအဲ့ဒီတွေအတစ်နှစ်မပြည့်သေးတဲ့အတိုင်းတာတစ်ခုမှဒီလိုလေးပဲပပလေးပုတ်လိုက်ငိန်ွားလိုက်ပြန်ပြီးတော့လူစိတ်ဝင်စားအောင်လှုပ်လိုက်ဒါကျွန်တော်နာရဲ့ပုံစံပဲလေအဲ့လိုတွေတော့သွားမှာပါအဲဘယ်လိုပြောမလဲအလုပ်တွေအရန်လှုပ်ရနေပြီးတော့ဒီလူတိတဲ့ဆယ်လီဖြစ်တဲ့နှစ်ပေါ့နော်တစ်နှစ်နှစ်နှစ်လောက်ကြာရင်တော့ကျွန်တော်ငိန်ွားမှာပေါ့ဟုတ်ကျမချမ်းသာကြပါစေလို့အဓိကအဲ့လားပဲပြောချင်တာဘလောက်ပဲဝေဖန်နေဘလောက်ပဲဆိုရင်ကျွန်တော်ကအားလုံးမြတ်တာတရားထားတယ်ကျမချမ်းသာကြပါစေလို့ဆုတောင်းပေးပါတယ်